ဒီမိုင်းတဲ့တလားကားကွာဟုတ်လားဒီကောင်စားပါမယ်ဘာလို့လဲတို့ဖိတ်နေနေပဲထိုးပေးမယ်ဟုတ်လားကဲရောက်ပါပြီယောစမ်းချောင်းသားတွေတွေ့ရှိနေအောင်ဖြစ်ပါတယ်တန်ကောင်းပါအောင်ယောဘုံချုံးမှလာပြီးတော့ပေါ်သားဆက်လက်စားနေဟောဆက်လက်မစားရတော့ကြားတယ်ကိုချိုင်းလေးကပေါ်သားမစားတော့မေပါမစားရတော့ဆိုတော့ကိုရီးယားတော့အမဲသားပါဝိတ်ချနေရဆိုတော့တည့်ရတိုင်းပဲအဲ့လိုအကြော်တွေမစားဘဲနဲ့ဒီလိုမျိုးအားရှိတဲ့ protein ဆိုတော့လွယ်တော့မလွယ်ပါဘူး6လခန်းတာပါဆိုတော့3လတော့ပြီးသွားပြီဆိုတော့နောက်ထပ်3လတော့ကျန်နေသေးတယ်ကဲဝတ်သားစားကြည့်မယ်